ဒီကမ္ဘာမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆတဲ့ပြည်တွင်းသတင်းတွေကို SMS ကနေနေ့စဉ်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်66နစ်နစ်ကို SMIZ on လို့ဖိပို့ရယူလိုက်ပါ။ Data ကုမ္ပဏီရော Online ဖုန်းငွေဖြည့်တဲ့ကုမ္ပဏီဖြစ်ပြီးအကျိုးသူလတ်ဆောင်တဲ့ဆိုင်ကိုယ်စားလှယ်တွေကိုတစုံတရာအကြောင်းချင်းမရှိဘဲ2018အောက်တိုဘာလမှရောင်းရပဲထွက်ပြေးတင်းချောက်နေတာကြောင့်ဖုန်းငွေဖြည့်ဖို့အတွက် ကျိုသိငွေတွေမျိုးစုံစုချုပ်ခရရတယ်လို့ကုစလေတွေကဆိုပါတယ်ပြီးခဲ့တဲ့10လပိုင်းလောက်မှာတို့တို့ဆက်တီရအယ်လာတက်သွားတယ်အဲ့အချိန်မှာတို့တို့ပရိုမိုးရှင်းတွေလောက်တယ်ဗောနပရိုမိုးရှင်းပရိုမိုးရှင်းတွေလောက်တော့ကျွန်တော်တို့က software တွေထည့်အော်ငွေထည့်ပေးလိုက်တယ်ဗောန25သိန်းဆိုရင်ဘလောက်ဘောနဲ့ရမယ်ဆိုတော့ထည့်လိုက်တယ်ထည့်လိုက်တဲ့အချိန်မှာကျွန်တော်တို့ဆက်တီမှာနောက်ဆုံးဘဲလန်းက9သိန်းပေါဝင်နေတော့ဂျန်နေတယ်အာ9သိန်းမှ9သိန်းအိုက်ကြဲရဆက်ကအယ်လာတက်သွားတို့ကိုအကြောင်းကြားတယ်ဗောတို့တွေလာလာလောက်ပြီးမှဗောနနောက်ပိုင်းအယ်လာတက်နေလို့ဗောအဲအဲ့တော့အဲ့နောက်ပိုင်းမှာ ပြောင်းဆက်သွယ်မလာတော့ပြီးခဲ့တဲ့တလလောက်ကတော့ကျွန်တော်တို့အကောင့်တွေကိုထည့်ပေးမယ်ဆိုပြီးတော့သူတို့ဘဏ်ကင်းဘဏ်ကင်းအကောင့်တွေပါလန်တောင်းတယ်ပေါ့အဲဒီအချိန်မှာကျွန်တော်တို့ကလည်းပေးလိုက်တယ်ပေါ့နော်အဲဒီနောက်ပိုင်းပြန်ဆက်သွယ်မလာတော့2018အောက်တိုဘာလောက်မှာဆက် error တက်ပြီနောက်ပိုင်းလာရောက်ဖြေရှင်းပေးမယ်ဆိုပေမဲ့နောက်ပိုင်းဆက်သွယ်လို့မရခဲ့ပါဘူးဆက်တဲ့ဘု9000တဲ့ကြိုတင်ထည့်ဝင်ထားတဲ့ငွေရချိုစုစုပေါင်းရှိခဲ့တယ်လို့သိရပါတယ် ကွန်မဏီကတော့အဲ့ဒါကိုသူတို့ပြန်ပြပြီးတော <laughs> ့အမယ်ပေါ်စက်ကိုပြန်လဲခါမဲ့စက်ထက်မှာရှိတဲ့ငွေကိုပြန်ပေးမယ်ပေါ်အဲ့လိုတော့ပြောသွားတယ်။လောဆယ်တော့အဲ့လိုလာသိနေတာတော့မရှိသေးဘူး။အဆက်တွေလည်းလောက်လို့များတော့ဘူးလောဆယ်တော့။ပြီးခဲ့တဲ့ရက်ပိုင်းဘဟုဘန်းကတင်းဆာရှင်လုပ်ပွဲတစ်ခုမှာရော့တော့ကွန်မဏီကငွေဖြည့်ကဲဝင်စာမှုပေးတဲ့ကွန်မဏီဖြစ်တာကြောင့်သူတို့နဲ့တက်ဆိုင်မှုမရှိဘူးလို့ဖြေကြားခဲ့ပါတယ်။အဲ့ဒီကိစ္စအပေါ်စိုင်းကိုစလဲအချို့ကအခုလိုပြုဒနာမျိုးကိုအချားငွေလွဲဝင်ဆောင်မှုလုပ်ငန်းတွေမှာပါဖြစ်မှာကိုစိုးရိမ်နေကြပါတယ်။ ဝိမနီကွန်မြူနီကတော့ပြည်သူတွေဆုံးဖြတ်နေဆရာမလို့เจ้าတရားဝင်ငွေချေလောက်កែងខွင့်ຫມပ်ពုန်နေတင်သားတွေလောທົ່ວပြန်သားပါတယ်တကယ်လို့ဒီ red dot ကနေပြီးတော့ប៉ុណ្ណោះအဲ့လိုမျိုးအခုမရတော့ဘူး तू ကတော့သူနိုင်ငံကို तू ပြေးွားပြီးမရတော့ဘူးဆိုရင်တော့ចាន ਨੇ အဲ့လိုမျိုးលੁੱត់တဲ့ကွန်မြူနီရှိတယ်ဟိုငွေလဲငွေထုတ်တော့ဖုံးပေยาวနေဟာ इमेनी အဲ့လိုမျိုးဟာတွေမဖြစ်အောင်လို့ဘယ်လိုမျိုးေဟိုလုတ်လို့ရတယ်មေးလို့ရတယ် ဘယ်လိုမျိုးအာမခံကြေးတွေရှိလဲဆိုတာဟာအဲ့လိုမျိုးတိမစည်းဝါးရဆက်လို့လို့အစင်ပြေမှာအခုကဂျက်တော့လိုမျိုးတခြားဟာတွေကပါလုတ်သွားရင်အမားတို့လုပ်ငန်းအသေးလေးကြီးကြတော့အဆင်မပြေတော့ဘူးပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးဝက်တော့ကတာဝန်ရှိသူတွေကမြစည်းမကဆက်တွဲခဲ့ပေမဲ့ဆက်တွဲလို့မရခဲ့ပါဘူးမြန်မာနိုင်ငံတော်ကိုယ်စစ်လက်၂တောင်းကျော်ရှိပြီးတဦးလျင်တောင်းကနဲမှတင်းကနဲအထိစုံစမ်းမှုရှိခဲ့ပါတယ်ဂျက်တော့ရန်ကုန်ရောက်မှာတော့တက်ဆက်ရဦးရအဖွဲ့အစည်းတွေနဲ့ဆက်တဲ့ဆောင်ရွက်ပေးသွားမှာဖြစ်တာကြောင့်ခေတ္တဆောင်ရမ်းပေးရန်ဆိုပြီးစာကတ်ထားပါဗျာ